TV ရှင်းမှာထိုင်ပြမလို့ပဲမြန်မာ TV ရဲ့အစီအစဉ်တွေကိုကုန်ရှိုံနဲ့မြန်မာ application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Oridu စဉ်ကပ်နဲ့အသုံးပြုနိုင်မှာဖြစ်ပြီးတော့တရက်ကို80ပဲကြာမှာဖြစ်လို့မြန်မာ application ကိုအမြန်ဆုံးရယူလိုက်ပါ ဒီမှာပြည်သက်များလုံးပဲမင်္ဂလာပါခင်ဗျာနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကင်းစာဝေဒနာကိုအန်တူရင်အလောက်တာဝန်တွေနဲ့ပျော်နေတဲ့မကွေးကုန်းရီစုပိုင်ရှင်အကြောင်းကိုကြည့်ရှုရမှာပါရင်းနှီးချောင်းမြို့နယ်မြေလူကျွန်းပြိပခဖြစ်စဉ်ပြေဆုံးကိုလည်းတင်ဆက်ပေးမှာပဲဖြစ်ပါတယ်အဲ့ဒီသတင်းတွေပါဝင်နောက်ဆုံးရသတင်းတွေကိုပါဝင်မှာပဲဖြစ်ပါတယ်ခင်ဗျာရင်းနှီးချောင်းမြို့နယ်ကမြေနုကျွန်းပြိပခနဲ့ပတ်သက်ပြီးဆက်ရက်အတွင်းစုံစမ်းစစ်ဆေးဖို့အတွက်တိုင်းဆွဲကညွှန်ကြားလိုက်ပါတယ်စိုးတော်ကတင်ဆက်ပေးမှာပါခင်ဗျာအနည်းဆုံးလူ25ယောက်သေဆုံးခဲ့တဲ့ရင်းနှီးချောင်းမြို့နယ်ကမြေနုကျွန်းပြိပခနဲ့ပတ်သက်ပြီးဆက်ရက်အတွင်းစုံစမ်းစစ်ဆေးဖို့တိုင်းဆွဲကဇူလိုင်လ26ရက်နေ့ရက်စွဲနဲ့စုံစမ်းစစ်ဆေးကော်မရှင်တစ်ခုကိုဖွဲ့စည်းထားလိုက်ပါတယ်ကော်မရှင်ကိုတိုင်းဆွဲအဖွဲ့ဝင်အလုံသမားဝန်ကြီးဦးမြင့်စွေကခေါင်းဆောင်ဖြစ်တာဝန်ယူမှာဖြစ်ပြီးပြိပခဖြစ်စဉ်အသေးစိတ်ကိုလာမယ့်ဩဂတ်လ5ရက်နေ့အရောက်ဝင်ကြီးထံတင်ပြရမှာလည်းဖြစ်ပါတယ်အေယော်ရီမြောင်းတစ်ချောင်းမှာမြေနုကျွန်းပိုင်ဆိုင်မှုတွေနဲ့ပတ်သက်လို့မကြာခဏဆိုသလိုခိုက်ရန်ဖြစ်ပွားမှုတွေရှိခဲ့ပေမဲ့ဒီတစ်ခေါက်ဖြစ်စဉ်ကတော့လူအသေးပြောက်အများဆုံးဖြစ်စဉ်လည်းဖြစ်ပါတယ်ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့ကရင်းနှီးချောင်းမြို့နယ်တွေကဖရဲကျွန်းရွာနဲ့ကန်တာချေရွာဒေသခံတွေကြားမြေနုကျွန်းနယ်မြေအငင်းပွားရွာကနေဖြစ်ပွားခဲ့တဲ့ပြိပခါကြောင့်လူ25ယောက်သေဆုံးခဲ့ပြီး73ယောက်ပျောက်ဆုံးနေခဲ့ပါတယ်သေဆုံးတဲ့သူတွေထဲမှာအမျိုးသမီးနှစ်ယောက်နဲ့အသက်13နှစ်အရွယ်ကျောင်းသားလေးတစ်ယောက်လည်းပါဝင်ပါတယ်ဒေသခံတွေပြောဆိုကြအရပိုင်ဆိုင်မှုအငင်းပွားတဲ့မြေနုကျွန်းပေါ်ကနေအိမ်နှလုံးကိုဖရဲကျွန်းရွာသားတွေကလာရောက်ဖျက်ဆီးချိန်မှာနှစ်ဖက်ပြိပခဖြစ်ပြီးတော့ဒုတ်ဓာလက်နက်တွေနဲ့ပစ်ခတ်ကြတာလို့သိရပါတယ်အဲဒီနောက်မှာတော့ဖရဲကျွန်းရွာသားတွေဘက်ကထွက်ပြေးဖို့ဆက်လီဘော်ကိုတတ်တဲ့အချိန်မှာဝင်နဲ့အာမမြပဲနဲ့ဆက်လီတစ်ဖက်ကိုစောင်းပြီးမြုပ်သွားတာလို့ရဲတပ်ဖွဲ့ဘက်ကဆိုပါတယ်တရားလို့ကဝိုင်းပြီးတော့ပြန်ပြီးတက်တာတစ်ဖက်ကလည်း ग्वा နဲ့ပြည့်နေချင်းရှိတော့အဲဒီ ग्वा နဲ့ပြည့်တဲ့ဘက်ကိုလက်ဘေးနဲ့ပြည့်တဲ့ချမ်းဖက်ပါလူမတက်ပဲနဲ့ကျွန်တော်တို့ဒီတစ်ဖက်ချမ်းမှာရှိရဲ့ငါဘေးလူကွဲခုတာခုတော့လေးရဲ့ဝန်နဲ့အားနဲ့မမြတော့ဒီဘော်လက်တက်နေတဲ့လူတွေနဲ့ဆိုတော့တရားလို့ရှိတယ်ပြောတာကြားတယ်လက်ခေးသိန်းဆောင်ပေါက်ပြီးလူတွေကပြီးလို့ပြီးတယ်ပြောတယ်ပြိပခဖြစ်ပွားချိန်မှာမျက်မြင်သက်သေတဲ့ဦးဖြစ်တဲ့ဖရဲကျွန်းရွာသူမဘော်ဝါလွန်ကတော့ဖြစ်စဉ်ကိုအခုလိုပြောပါရယ်ရွာနေရွာအကြမှာခိုက်ရန်ဖြစ်ပေါ်တဲ့အချိန်သူ့ရဲ့လယ်ဘင်းကိုလှန်ဆိုင်ဝင်ခဲ့တာကြောင့်ဒဏ်ရာရရှိပြီးမြစ်ထဲကိုပြုတ်ကျခဲ့ပေမဲ့အသက်မသေးခဲ့တဲ့လူတယောက်ပါပထမတော့ကျမနောက်မှာလူကြီးရှိရပါတော့နောက်ပိုင်းကျအဲ့နောက်ကလူကကြီးရဲ့ခုံခုံချင်းရေကူးသွားတော့ကျမရေကမကူးတတ်ဘူးမကူးတတ်တော့ကျမရေကိုမခုံရဲဘူးလျှော်မှာပဲကုတ်ကန်နေရနေဟောကြအမှချစ်ရပြစ်တဲ့ဟာကိုအုတ်ထုံနဲ့ကားထားတယ်ကားထားတဲ့အချိန်မှာချီရလူရလည်းအများနဲ့ပေါ့နောက်ကကြနောက်ကလူရရေခုံတော့ကျမတရားကြံနေရောကြနောက်ကလာလှမ်းနေပြီးတော့ဒီလိုလားဆိုင်တာလဲပြီးတော့လှမ်းဒီလိုနှစ်ခွပေါ့နော်လားဆိုင်တဲ့ဆိုကျမတိတိချင်းအဲ့လှမ်းဆွဲနှုတ်တဲ့ပြီးတော့ရဲကိုမကူရဲကူရဲနဲ့ခုံဆင့်ချလိုက်ရတာခုံဆင့်ကြတော့ကျမမှမြုပ်သွားတာမြုပ်သွားရရဘလို့မှမကူတတ်တော့ကြကျမအသက်ကိုကျမသေးပြီလို့ကိုထင်လိုက်တာကံကောင်းလို့အန်နဲ့ဘီနာလူတော်ကိုဆွဲတဲ့ပြီးအပေါ်တက်လိုက်ရတယ်တခါနောက်တစ်ခါကျဘယ်ဘက်လက်နဲ့စုပ်တာကြာကြာကြာမဆွဲနိုင်တော့တခါရေးပြန်မြုပ်သွားတယ်ရောကျမရေကိုသုံးခါနဲ့နောက်ဆုံးအစင်ကြကျမသမီးလေးတတိယပြီဩကျမသမီးလေးချီသေးဆိုပြီးရောအဲသမီးတန်ရောတက်လာပြီးရောလေကိုဆွဲလိုက်တာပါဒီကိုဆွဲမိသွားလို့ကျမသက်ချင်ရပါသူတို့ကအညူချီချင်းတဲ့ကိုအသေးသက်တော့ပါလိနေရင်လေးဆွဲပြီးခွဲပြီးနေရောလေအကုန်ပြစ်တာခတ်တာဒီဘာလို့အကုန်သူကအသေးဝတ်တတာလားမသိမချင်းကိုအထူးချင်းနေကိုလောက်တာမြင်းလူကျုံးပေါ်မှာစောက်ထားတဲ့အိမ်ကိုဖျက်တာကြောင့်နှစ်ဖက်ရွာသားတွေကြားပြိပခအသွင်ဖြစ်လာပြီးတိုက်ခိုက်မှုတွေဖြစ်လာလို့ဖရဲကျွန်းရွာသားတွေပြန်တဲ့အခါမှာမော်တော်မောက်ခဲ့တာလို့သိရပါတယ်ဒါပေမဲ့လည်းအခုလိုလူအများအပြားသိဆုံးမှုဟာမော်တော်မောက်တာကြောင့်မဟုတ်ဘဲနဲ့ကန်တာကြီးရွာသားတွေကြောင့်လို့ဖရဲကျွန်းရွာသားတွေဘက်ကဆွဆွဲပြောဆိုပါတယ်ကျွန်တော်ရေကူးလာရေကူးလာဆက်လီရမြုပ်သွားမြုပ်သွားမှကျွန်တော်မျက်စိချေပါတယ်ခဏနဲ့ထုတ်ခမ်းတွေ့ရောဟလား
ဒါနဲ့အစိုက်ခံရလို့ရောဒီဘက်လေးနဲ့အပြစ်ခံရလို့ရောကျွန်တော်မျက်စိချိန်မှနေမလဲဘူးအဲ့ချိန်မှကျွန်တော်ဒီဘက်အနောက်ဘက်မြောက်ဘက်ကောင်ကိုကူးမယ်ဆိုပြီးကျွန်တော်ကူးရောကူးလဲကူးရောဆက်လေးတည်တည်လေးတစည်းကိုဝိုင်းပြီးတော့လူးတယ်အုံနေတာအုံနေတာအဲ့ချိန်မှကျွန်တော်လည်းမဖြစ်ရှိဘူးဆိုပြီးရောရွာဘက်ကိုပြန်ကူးတာပြန်ကူးတော့လူကဘယ်လိုမှမမှန်နိုင်တော့မမှန်နိုင်တော့ကဲကျွန်တော်အဲ့နဲ့အောက်တိုင်းဆုံးသွားရောဆုံးသွားတော့အဲ့ဘက်ကလူရလာခဲ့လာခဲ့တော့ကတမှာတော့ကျွန်တော်လည်းမလုံးတော့ရေမကူးနိုင်တော့လေရေမကူးနိုင်တော့ခုဘက်ကိုမြောက်ဘက်ကိုပြန်ကူးရင်လည်းကျွန်တော်ရေမကူးနိုင်တော့သေးမှာသူတို့ကသွားရင်လည်းအသက်ခံပါဒါပေမဲ့ကျွန်တော်ကိုကိုကိုကျွန်တော်ရေအနစ်တော့မခံနိုင်ဘူးဆိုပြီးတော့ကျွန်တော်တောင်ဘက်ကိုကူးတယ်ဒါပေမဲ့ကျွန်တော်တက်တယ်ကျွန်တော်အဲ့ချိန်မှာကျွန်တော်ပစိုးမပါဘူးကျွန်တော်ပစိုးကြီးကိုအကုန်လုံးချွတ်ခဲ့ချွတ်ခဲ့တော့အဲ့ကျွန်တော်မင်းလာခဲ့ကျွန်တော်လမ်းမှာပါကျွန်တော်ခဏလို့တက်လေကျွန်တော်တင်ပါပါသူကျွန်တော်အညံ့ကန်တာကိုဆရာကြီးပါလေအဲ့အချိန်မှာတချင်နဲ့တမျိုးနှစ်ချောင်းလောက်ပေါ့အဲ့မှာနှစ်ယောက်ကကျွန်တော်ပြစ်ဆိုင်ပြစ်ဆိုင်တဲ့အချိန်မှာကျွန်တော်ကပစိုးရောဘာဘာမပါတော့ဒီပေါင်ကြတဲ့နေအဲ့ဒါကဝင်းပြီးတော့အယူကပေါင်မထီသွားတယ်ကျွန်တော်အဲ့အချိန်မှာလှမ်းနဲ့ပြစ်ထုတ်လှမ်းနဲ့ပြစ်ထုတ်တော့ကျွန်တော်ဘလို့မဆိုမဟန္တန်တော့လေမဟန္တန်တော့လူကပက်လက်အလန်နဲ့လှမ်းကျွန်တော်မင်းဟိုကနေထက်သွားနေတော့ကျွန်တော်အဲ့အသက်ပြေးကနေလွတ်လာလွတ်လာတော့ဒါပေမဲ့သူတို့ကျွန်တော်ကိုမလုံးလာမေးလုံးတယ်ဒါပေမဲ့ကျွန်တော်သေးကိုမသိကျွန်တော်မလို့ကျွန်တော်ဒီလိုဖြစ်လာဒါပေမဲ့လည်းဖရဲကျွန်းရွာသားတွေဆွဆွဲပြောဆိုသလိုမဟုတ်ဘူးလို့နေရင်ဖြည့်ဆည်းခံခဲ့ရတဲ့ကန်တာကျွာသားတူကတော့ဖြစ်စဉ်နဲ့ပတ်သက်ပြီးအခုလို့ဆိုပါရဲကျွန်တော်ဆိုတာကကျွန်တော်ကလုံးတယ်ဘာလို့ဒီကွာလဲဆိုတော့သူကသူကခုရဘာလို့လဲဒီကဟိုဟာဘောလဲအကြီးကဆိုတော့မလို့ကျွန်တော်ကျဲအဲ့လိုကြီးကတော့ဘွားလေးတဲ့တော့တူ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 ညင်းလဲညင်းကြတယ်လုံးကြတယ်ခံကြတယ်ဒါပေမဲ့နီးစက်ရဝလုံးနေလို့ဆွဲရတာရှိပါတယ်ဘလုံးနဲ့တော့ရိုက်တယ်ဟုတ်တယ်ညင်းတော့မညင်းတော့ဝလုံးနဲ့တော့ရိုက်တာဝလုံးနဲ့ရိုက်တယ်ဆိုတော့ဟိုညှောက်ကြတယ်ကလေးရရဟုတ်တယ်ကျွန်တော်လည်းဝလုံးနဲ့တော့ရိုက်တာဟုတ်ဟုတ်အဲ့ဒါတော့ပြောတယ်ဒါပေမဲ့ကျွန်တော်မျက်လုံးနဲ့မြင်တယ်လားဆိုရင်ကျွန်တော်ကလည်းကူးဆွေးနေလူတယောက်ဟုတ်ကဲ့ကျွန်တော်ကူးဆွေးနေလူတယောက်ဆိုတော့မမြင်ဘူးအဲ့တော့မတော်နေတဲ့အချိန်မှာကူးတော့ကူးဆွေးနေတာမတော်နေနေတဲ့လူတွေကိုအကုန်လုံးပြည်တယ်နော်။ဒါမျောသွားတဲ့လူတွေကိုဟုတ်လား။ဘလုံးနဲ့ရိုက်တာဆိုတာရှိကောင်းနေရှိပါဘူး။ကျွန်တော်မရှိဘူးလို့မပြောတော့။ဒီလူတွေစိုးမှုကိစ္စတွေနဲ့ပတ်သက်ပြီးဖေကျွန်းရွာသားတွေဘက်ကတော့အဖြစ်မှန်ပေါ်ပေါက်စီလူတွေလို့မျိုးစီမကိုပြောပါရယ်။ဒါအပြင်မှာတိုင်းဆိုးရက်ကဖွဲ့စည်းပေးထားတဲ့စုံစမ်းစစ်ဆေးကော်မရှင်ကိုနှစ်ဖက်လုံးကလက်ခံကြပါရယ်။ဒီလိုမျိုးစုံစမ်းစစ်ဆေးနေပြီမဲ့ဝန်နေစရာအကြီးတန်းဖြစ်ရဆိုးကတော့ဖြစ်ပွားခဲ့ပြီးပြီဖြစ်ပါရယ်။ပြဿနာမဖြစ်အောင်ဘဝရရတယ်ဘဝကနေပြင်တယ်ဒီပဲရရတယ်သူကလည်းသိဘူးပေါ့ဒီရွာသူရွာသားတွေအလောင်းတွေလိုက်ဆဲနေတယ်မှရဲရဲကေစေးကြီးအဖွဲ့ကြီးရဲ့အဲ့ဒါသူကဟိုဆဲကြတယ်ကြောက်မြစီမာ TV ကနေတီးတန့်ရိုက်ကူးထားတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်ကင်ဆာဝေဒနာကိုအန်တူရင်အလောက်တာဝန်နေနဲ့ပျော်နေတဲ့မကွေးကုန်းရီစုပိုင်ရှင်ရင်းနှင်းရဲမေမတ်ပပဝင်းအကြောင်းကိုရဲနိုင်ကသတင်းပေးပို့ထားတာပါเฟยไงอ่ะมาไอ้ยินนยินนยายนี่ป่ะแลมมาณีพี่แล้วตรุแลนชี้ในญาณนี่มีตบอจ๋าถ้าจังมุโลไอ้ยินนยายลงมาด้วยไฝกูเนี่ยเอ็งอ่ะวนๆไม่อยู่อ่ะกูสลับอย่าอย่าวนเนี่ยနိုင်ငံတော်လာလေပြုညကြာဆုံးလို့ပြီးတော့ခေါင်းဆောင်ကြီးများနဲ့တာဝန်များလေးပြုညသစ္စာဆုံးအားလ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 ုံးသစ္စာဆောင်တော်ပြီလို့ရအားလုံးရောင်းပြီဒီရက်မှာမှာကရှိုက်ဆောင်ရအောင်ရောင်းရလားပြောလားလက်ကြီးလေးကြည့်အောင်ဒါရရလားအိုးတို့မကောင်းတာလေးဝင်လာရင်ပြောပါဦးဝင်လာရင်ပြောနော်အခုလို့တက်တက်ကြွကြွနဲ့တာဝန်ထမ်းဆောင်နေသူကအသက်29နှစ်အရွယ်မပပဝင်ပါသူက2018ခုနှစ်မှာမကွေးပရာဟိတအဖွဲ့ကပေးတဲ့မကွေးဂုံကြီးဒုတိယစုကိုထိုက်တန်စွာရရှိပိုင်ဆိုင်ထားသူရင်ထင်းတတအမျိုးသမီးတဦးလည်းဖြစ်ပါတယ်။ရင်းနှင်းကို
ဝင်ကလေးကမှရင်းနှင်းရစဝင်တာဒီလိုနေရကနေဝင်တာမဟုတ်ရင်းနှင်းရဝင်တယ်ဆိုတော့2016 30ရက်17လ2016မှာဟိုရမဲသိန်းမှာတင်နှန်းတော့တရတယ်ရမဲသိန်းမှာတင်နှန်းတရတယ်တက်ပြီးတော့တင်နှန်း6လတက်ပြီးတော့မှရင်းနှင်းကိုရောက်တာရင်းနှင်းရတဲ့ဘက်ကခေါ်တာဖြစ်တဲ့အတွက်ရင်းနှင်းရကိုတန်းရောက်တယ်ဒီသားစုကတော့ရင်ထင်းအလုပ်ကိုမလုပ်ဖို့တားမြစ်ခဲ့ပေမဲ့လည်းအောက်ပပဝင်းကသူ့ဆန္ဒနဲ့အတူဒီအလုပ်ကိုကြည်ကြည်နက်နက်နဲ့ရွေးချယ်ခဲ့တာပါရင်ထင်းအလုပ်ကိုနေဘူးမချောင်းမိုးရွာမချောင်းမျိုးသားတွေနဲ့ရင်မောင်းတန်းလောက်ကန်ရင်ကိုယ့်ရဲ့ကိုပိုင်စိတ်ကူးနဲ့ရွေးချယ်ထားတဲ့လုပ်ငန်းတာဝန်မှာပျော်ရွှင်ကျင့်နေနေတူလည်းဖြစ်ပါလေသတင်းပြေဆုံးကိုတော့မစ္စမဘာမီ Facebook နဲ့ YouTube မှာကြည့်ရှုနိုင်ပါတယ်ခင်ဗျာလာမယ့်ဩဂုတ်လ10ရက်မှာကြာရောက်မဲ့30တနင်္လာ84လုံးခန်းနာကိုရန်ကုန်မြို့မဟာဗန္ဒူလာပန်းချံမှာပြုလုပ်သွားမှာဖြစ်ပါတယ်ခရိုင်နူရာကသတင်းပေးပို့ထားတာပါဩဂုတ်လ10ရက်နေ့မှာကြာရောက်မဲ့30တနင်္လာ84လုံးခန်းနာကိုရန်ကုန်မြို့မဟာဗန္ဒူလာပန်းချံမှာပြုလုပ်သွားမှာဖြစ်ပါတယ်30တနင်္လာ84လုံးခန်းနာကျင်းပနိုင်ရန်အတွက်နောက်ဆုံးစုံညီစည်းဝေးမှာဆုံးဖြတ်ခဲ့တာပါစုံညီစည်းဝေးကို84လုံးဖြစ်စဉ်မှာပါဝင်ခဲ့တဲ့ဦးမင်းကိုနိုင်ဦးမြအေးဥက္ကိုကြီးနဲ့နိုင်ငံရေးဖြစ်စဉ်တွေမှာပါဝင်ခဲ့သူတွေကတက်ရောက်ဆွေးနွေးခဲ့ကြပါတယ်။အ30တနင်္လာဒီခြေလေးလုံးဒီစီရောက်ကိုကျွန်တော်တို့မဟာဗန္ဓုရပိုင်းကပြန်ပါမယ်ဆိုတော့အဆုံးဖြတ်ထားတယ်။ကျင်းပတဲ့အခါကျွန်တော်မနေ့9နိုင်ခွဲပြီးတော့17နိုင်အောင်ကျွန်တော်တို့ကျင်းပါမယ်။ကျင်းပတဲ့အခါကျွန်တော်တို့အဓိကအားဖြင့်ကျွန်တော်တို့အဲ့ဒီကျွန်တော်တို့ဒီအားလုံးပြန်စုစည်းနေတာလည်းလုပ်ပိုင်ဆောင်တာဖြစ်တဲ့အတွက်အဲ့ဒီဒီမင်းကိုဖြစ်နေတာပြောကြတယ်နောက်သဘောရချင်တာဆိုရင်ကျွန်တော်တို့ရတာနဲ့ပြီးရင်ပိတ်ပင်ကိုသူကြီးပြောတယ်အဲ့ဒီအဒီဆိုတဲ့အချင်းစိတ်နဲ့အဓိကဒီလိုဖြစ်နေဆိုရင်ကျတော့အဲ့ဒီမှာထုတ်ပြန်တဲ့သဘောရချင်တဲ့ချက်ကိုအဆုံးစည်းစည်းမှာဒီကြည့်ချက်ချင်အခြေလေအိမ်မှာရှိရနော်ဒီအခမ်းအနားမှာရှင်လင်းလုံးအမတရားတွေပါဝင်တဲ့ပြတ်တိုက်ငယ်လေးလည်းပါဝင်မှာဖြစ်ပြီးကတ်တုန်ပကြီးအမှုပညာရှင်တွေရဲ့တရုတ်ဖော်မှုတွေလည်းပါဝင်မှာဖြစ်တယ်လို့ဦးမြအေးကပြောပါတယ်။နှစ်30ပြည့်ပလေးရဲ့တူတုံးကလို့အခမ်းအနားကြီးမလုပ်တော့ပေမဲ့ဒီနှစ်မှာလည်းအလုံးအတူတကပူပေါင်းလှုပ်ဆောင်သွားမယ်လို့ဆိုပါတယ်။နိုင်ငံကသတင်းတွေကိုလည်းဆက်လက်တင်ဆက်ပေးပါမယ်။ရုရှားနိုင်ငံမော်စကိုမြို့မှာဇူလိုင်လ29ရက်ကပေါ်ပေါက်ခဲ့တဲ့အတိုက်ခံဆန္ဒပြပွဲတစ်ခုအတွင်းမှာလူပေါင်း1000ကျော်ကိုဖမ်းဆီးထိန်းသိမ်းခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။မော်စကိုမြို့မှာလွတ်လပ်မြောက်တဲ့ရွေးကောက်ပွဲတွေကျင်းပပေးရေးအာဏာပိုင်တွေကိုတောင်းဆိုတဲ့အဲ့ဒီဆန္ဒပြပွဲအတွင်းမှာအခုလိုဆန္ဒပြသမားထောင်ထဲအချီကဖမ်းဆီးထိန်းသိမ်းခံခဲ့ရတာပါ။ဆန္ဒပြသူတွေဘက်ကတော့အထူးကအတိုက်ခံကိုယ်စားလှယ်လောင်းတွေကိုမဲဆင်းရင်းမှာချန်လက်ထားတဲ့ဆုံးဖြတ်ချက်တွေကိုပြန်ပြင်ဆင်ပေးဖို့မော်စကိုမြို့အာဏာပိုင်တွေကိုတောင်းဆိုခဲ့တာပါ။အခုလိုစုယုံဆန္ဒပြပွဲတွင်ဆန္ဒပြသမားထောင်ကြီးဖမ်းဆီးခံရမှုဖြစ်စဉ်ကတော့အခုနှစ်နောက်ပိုင်းနှစ်တွေအတွင်းမှာအာဏာပိုင်တွေဘက်ကအတိုက်ခံတွေပေါ်မှာနှိတ်ကွတဲ့အကြီးဆုံးသောဖြစ်ရပ်တစ်ခုလည်းဖြစ်လာခဲ့ပါပြီ။ယမန်နေ့ဆန္ဒပြပွဲတွင်လုံခြုံရေးတပ်ဖွဲ့ဝင်တွေကနံပါတ်ထုတ်တွေတုံးပြီးဆန္ဒပြလူအုပ်ကိုရိုက်နှက်လူစုခွဲခဲ့တယ်လို့ဆန္ဒပြသူတွေကလည်းမြို့တော်ခန်းမကနေကြွတိုက်ဆွဲခေါ်ခံခဲ့ရတာတွေလည်းရှိခဲ့တာပါ။အခုလိုဆန္ဒပြမှုတွေကတော့လုံခြုံရေးကိုချိန်ချောက်မှုတစ်ခုဖြစ်ကြောင်းမော်စကိုမြို့တော်ဝင်စာဂေးဆိုပြန်နေကပြောဆိုသွားပါတယ်ခင်ဗျာအိန္ဒိယနိုင်ငံမွန်ဘိုင်းမြို့အနီးမှာဇူလိုင်လ29ရက်ကရေလွှမ်းမှုမှုဖြစ်လို့တောင်တင်နေတဲ့ရထားပေါ်မှာပိတ်မိနေတဲ့ခီးသည်900ခန့်ကိုအိန္ဒိယရေတပ်ကရဟတ်ယာဉ်တွေအရေးပေါ်ကယ်ဆယ်ရေးလေတွေတုံးပြီးတော့ကယ်ဆယ်ခဲ့ရပါတယ်အဆိုပါအမြန်ရထားဟာဇူလိုင်လ26ရက်ကမွန်ဘိုင်းကနေထွက်ခွာလာပြီးကိုဟာပူးမြို့ထံကိုဦးတည်ခုံမောင်းခဲ့စဉ်မှာခီးကွာဝေး38မိုင်ကိုရောက်ရှိနေတဲ့အချိန်မှာပဲရည်ကြီးပြီးတော့တန်လန်းရေကြော်မှုဖြစ်လို့ဆက်မသွားနိုင်ပဲတောင်းတင်နေခဲ့တာပါအဲနောက်အိန္ဒိယရေတပ်နဲ့အမျိုးသားတဘာဝဘေးကယ်ဆေးရေးတပ်ဖွဲ့ NDRF တို့ကဟယ်လီကော်ပတာတွေလေတွေတုံးပြီးရထားစီးခီးတဲ့တွေကိုကူညီကယ်ဆယ်ပေးခဲ့ရပါတယ်အချိန်နှစ်နာရီအတွင်းခီးတဲ့900လောက်ကိုကယ်ပေးနိုင်ခဲ့တယ်လို့ NDRF ပြောဆိုခွင့်ရှိသူကလည်းပြောပါတယ်အဲ့ဒီတောင်းတင်နေတဲ့ရထားအနီးမှာကမ်စကမ်တစ်ခုကိုလည်း NDRF ကထူထောင်ပေးခဲ့တယ်လို့လည်းဆိုပါတယ်ဇူလိုင်လ29ရက်ကမွန်ဘိုင်းမှာမုတ်တုံမိုးတဲထန်စွာကြွာသွန်းလို့မြို့ရဲ့နိုင်ငံတကာလေစိတ်မှလည်းလေချောင်းခီးစဉ်ဆက်တခုကိုဖျက်သိမ်းခဲ့ရတယ်လို့သိရပါဗျ။မင်းစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့မင်းစီမာ TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုကြပါလို့ပြောချင်တဲ့
ပြည်သူများအားလုံးရဲ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာကျွန်တော်ကတော့ဆက်ဝေးရနိုင်ပါ